Hello အားလုံးမင်္ဂလာပါကျွန်တော်ယေရှုနာမ၌နှုတ်ဆက်လိုပါတယ်ဆိုတော့ကျွန်တော်ဒီကနေ့ပေါ့နော်သခင်ယေရှုခရစ်တော်ဆိုတာဘယ်သူလဲပေါ့နော်ဆိုတော့ခရစ်တော်ရဲ့တည်ရှိခြင်းရဲ့ခရစ်တော်ရဲ့ဖျားဖြစ်ခြင်းအကြောင်းပေါ့နော်ကျွန်တော်နည်းနည်းပါပြောပြချင်ပါတယ်လို့ဆိုတော့ဒါကကျွန်တော်တို့အပိုင်းသက်စုပြမတမရအောင်ပြေချာမှာကျွန်တော်တို့အပိုင်းနဲ့အပိုင်းသုံးလာမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒါခရစ်တော်ရဲ့အကြောင်းကိုနိုင်ချတီးချင်နေပေါ့နော်ခရစ်တော်ကိုပို့ပြီးမှနားလေချင်နေဆိုရင်ကျွန်တော်တို့ဒီဟာကပေါ့နော်ကျွန်တော်တို့အထက်တာအတွက်အများကြီးခရစ်တော်အကြောင်းကိုသိကြဖို့တော့ပေါ့နော်အထောက်အကူဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ကျွန်တော်တို့အပိုင်းတစ်အနေနဲ့ခရစ်တော်ရဲ့တည်ရှိခြင်းပြေချာမှာခရစ်တော်ရဲ့ဖျားဖြစ်ခြင်းအကြောင်းကိုကျွန်တော်တို့ပြောပြမှာဖြစ်ပါတယ်ဆိုတော့ခရစ်တော်ကကျွန်တော်တို့ဒီလောကမှာဖျားဖြစ်ဖို့အတွက်ပေါ့နော်သူလောကမှာမွေးလာတာမဟုတ်ဘူးပေါ့နော်သခင်ရှုကဒီအစာအိုကရေကပေါ့နော်သခင်ရှုဖျားဖြစ်ပြီးသားဖြစ်တဲ့ဆိုတာကိုကျွန်တော်တို့ကျမ်းစာထဲမှာတွေ့ရတယ်ပေါ့နော်မိခါအခန်းကြီး9အခန်းငယ်2မှာပါတွေ့ရလဲဆိုတော့ဘလင်အဖရမြို့အဆူရသောယူရာမြို့တို့တွင်သင်သည်မြို့ငယ်မြို့ရုပ်ဖြစ်တော်လေဣတိလအမျိုးကိုအုပ်ဆူရသောသခင်သည်ငါအဖို့သည်အထဲမှာပေါ်ထွန်းလာတန်ထိုသခင်သည်ရှေးကပမှဆာ၍ပေါ်ထွန်းသောသခင်ဖြစ်၏ဆိုတော့ရှေးကပမှဆာ၍ပေါ်ထွန်းသောသခင်ဖြစ်၏တဲ့ကျွန်တော်သခင်ရှုကဓမ္မတေချာမှာပဲပေါ်ထွန်းတဲ့ဖခင်မဟုတ်ဘူးပေါ့နော်တော့အစာအိုကရေပေါ့နော်တည်ရှိတဲ့သခင်ဖြစ်တယ်ဆိုတော့ကိုကျွန်တော်တို့ဒီကျမ်းပိုင်အဖြစ်တွေ့ရတာဖြစ်တယ်ကျေချာတော့ကျွန်တော်တို့ဟေရှာယအခန်းကြီး9အခန်းငယ်6မှာကျွန်တော်တို့တွေ့ရတယ်ပေါ့နော်အကြောင်းမူကားငါတို့အဖို့တငယ်ကိုဖွားမြင်၏ငါတို့အားသားကိုတနာတော်မူ၏ထိုသူသည်အုပ်စုခြင်းအာနာဆက်ရှိလိမ့်မည်နာမတော်ကအံ့ဩပွေတိုင်ပင်ပဲတကူကြည်သောဖရာသခင်ထာဝရအဘငြိမ်သက်ခြင်းအရှင်ဟုခေါ်ဝေါ်သမုတ်တော်မူခြင်းကိုခံတော်မူလိမ့်မည်တဲ့ဆိုတော့သခင်ရှုကထာဝရအဘဘောနော်ထာဝရတည်ရှိတဲ့တကူကြီးသောဖရာသခင်ဖြစ်တယ်ဆိုတဲ့သခင်ယေရှုရဲ့ဖြစ်ခြင်းတစ်ခုကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အရှင်ယောဟန်အခန်းကြီး8အခန်းငယ်58မှာယေရှုကလည်းငါအမှန်ကန်ဆိုဒီကအဗြဟံမဖြစ်မီငါဖြစ်၏ဟုမိန့်တော်မူ၏သခင်ယေရှုကငါဖြစ်၏ဆိုတဲ့စကားလုံးသုံးတာကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒါကသခင်ယေရှုဖြစ်တည်ခြင်းကိုပဲဖော်ပြတာမဟုတ်ဘူးပေါ့နော်အဲ့ဒါကသခင်ယေရှုရဲ့ဖျားဖြစ်ခြင်းဖြစ်တဲ့အကြောင်းကိုရောကျွန်တော်တို့တွေ့ရတာဖြစ်တယ်ငါဖြစ်၏ဆိုတဲ့စကားလုံးကိုပေါ့နော်ကျွန်တော်ခရစ်တော်ကသူ့ဘာသာသူမိတ်ဆက်တဲ့ခါကျခုနကျွန်တော်တို့ရှင်ယောဟန်ကျမ်းထဲမှာတွေ့တယ်လို့ပေါ့နော်အဲ့ဒီငါဖြစ်၏ငါဖြစ်သည်ဆိုတဲ့စကားလုံးကိုကျွန်တော်တို့ထမြောက်ရခြင်းအခန်းကြီး3အငယ်14မှာပေါ့နော်ကျွန်တော်တို့ဖခင်သူ့ဟာသူမိတ်ဆက်တဲ့ခါကျွန်တော်တို့တွေ့ရတာဖြစ်တယ်ဖခင်သခင်ကလည်းငါဖြစ်တဲ့အတိုင်းငါဖြစ်၏ဟိုရဲ့၎င်းငါဖြစ်သည်ဟုအမည်ရှိသောသူသည်ငါကိုတင်တို့ရှိရတော့ဆေလတော်မူပြီးဟုဣတိရအမျိုးသားတို့အားပြန်ပြောလို့ဟု၍၎င်းမို့ရှိအာမိတော်မူ၏ဆိုတော့ကျွန်တော်ဒီဂျမ်ပိုက်ကြည့်ချင်တာဖြစ်ပေါ်နော်သခင်ရှုကနမတေဂျမ်မှာပဲပေါ်ထွန်းလာတာမဟုတ်ဘူးပေါ့နော်သခင်ရှုကဓမ္မဟောင်းကျမ်းမှာကပ္ပဦးကျမ်းမှာရောထမြောက်ရကျမ်းမှာရောပေါ့နော်သခင်ရှုကိုတွေ့ရတယ်ဆိုတဲ့ဟာတတဲ့ကိုပေါ့နော်ကျွန်တော်တို့ဒီမှာတွေ့ရတာဖြစ်တယ်ပြီးတော့ကျွန်တော်တို့ဟေပြအခန်းကြီးတဲ့အခန်းငယ်8မှာပေါ့နော်တားတော်ကိုကအိုးဖယားသခင်ကိုရောဤပလင်ဒီနေဆာထာဝရပလင်ဖြစ်ပါ၏ကိုရောဤနိုင်ငံဒီတရားသဖြင့်စီရင်တော်နိုင်ငံဖြစ်ပါ၏တဲ့ next ထာဝရပလင်ဆိုတာကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့သခင်ယေရှုက next ထာဝရဖျားဖြစ်တယ်သူရဲ့ပလင်တော်က next ထာဝရတည်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ပြီးတော့ရှင်ယောဟန်အခန်းကြီး3အခန်းငယ်1ကနေ3ထိပေါ့နော်ဖတ်ချင်ပါတယ်အစအုံ၌နှုတ်ကပတ်တော်ရှိ၏နှုတ်ကပတ်တော်သည်ဖျားသခင်နှင့်အတူရှိ၏နှုတ်ကပတ်တော်သည်လည်းဖျားသခင်ဖြစ်တော်မူ၏ထိုနှုတ်ကပတ်တော်သည်အစအုံ၌ဖျားသခင်နှင့်အတူရှိ၏နှုတ်ကပတ်တော်သည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏ဖန်ဆင်းတော်မူခြင်းနှင့်ကင်းလွတ်လပ်ဖြစ်သောအရာတစ်စုံတစ်ခုမျှမရှိ
ဒီကြမှာကလောတဲ့ခန်းကြီးတဲ့အခန်းငယ်15-16စက္ကွန်းကိုဖတ်ချင်ပါတယ်ထိုသားတော်ဒီမြင့်မြတ်မရသောဖယားသခင်နှင့်ပုံတနံတော်ဖြစ်၏ဝိနည်းတတဝအပေါင်းတို့တွင်လည်းတာအိုဖြစ်တော်မူ၏အကြောင်းမူကားထိုသားတော်ဒီကောင်းကင်ပေါ်မြေကြီးပေါ်မှာရှိသမျှသောယူပအရာအယူပအရာရာဇပလင်ဖြစ်စေအဆူရချင်းတကူဖြစ်စေအထွတ်အမြတ်ဖြစ်စေအာနာဆက်ဖြစ်စေခသိန်းသောအရာတို့ကိုဖန်ဆင်းတော်မူ၏ထိုသားတော်အဖြစ်၎င်းထိုသခင်အဖို့အလှငါ၎င်းခတ်သိမ်းသောအရာတို့သည်ဖန်ဆင်းလျက်ဖြစ်ကြ၏သားတော်တွေလည်းခတ်သိမ်းသောအရာမဖြစ်မီဖြစ်တော်မူ၍ခတ်သိမ်းသောအရာတို့သည်တကူတော်အဖြစ်သာတည်ကြ၏ကျွန်တော်တို့ဒီလောကမှာမြင်လို့ရတဲ့အရာပဲဖြစ်ဖြစ်မမြင်ရတဲ့အရာတွေပဲဖြစ်ဖြစ်ပေါ့နော်ရှိသမျှအရာအားလုံးကဘသူအတွက်အဖန်ဆင်းခံရတာလဲဆိုတော့သခင်ရှုအဖို့အလှငါအဖန်ဆင်းခံရတာဖြစ်တယ်ပေါ့နော်ရှိသမျှအားလုံးကသခင်ရှုအတွက်ပဲဖြစ်တယ်ဖြစ်ကြမှာဒီရှိသမျှအားလုံးကဘာဖြစ်လို့တည်တတ်တာလဲဆိုတော့သခင်ရှုရဲ့တကူတော်ကြောင့်တည်တတ်နေဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဖြစ်ချင်မှရှင်ယောဟန်အခန်းကြီး9အငယ်23နောက်ပိုင်းမှာဗာတွေ့ရလဲဆိုတော့သားတော်ကိုမယူသေးသောသူတွေကသားတော်ကိုစေလွတ်တော်မူသောခမည်းတော်ကိုမယူသေးသောသူဖြစ်၏တဲ့ဆိုတော့သားတော်ကိုမယူသေးတာဘယ်သူမယူသေးတာနဲ့တူပဲလေဆိုတော့ခမည်းတော်ကိုမယူသေးတာဖြစ်တယ်သားတော်ကိုမကိုးကွယ်တာကဘယ်သူကိုမကိုးကွယ်တာနဲ့တူပဲလေဆိုတော့ခမည်းတော်ကိုမကိုးကွယ်တာနဲ့အတူပဲဖြစ်တယ်ဆိုတာကျွန်တော်တို့ယေရှုရဲ့ဘောနော်ခရစ်တော်ရဲ့ဖျားဖြစ်ခြင်းကိုကျွန်တော်တို့ဒီမှာတွေ့ရတာဖြစ်ပါတယ်ဆိုတော့ဒါကအပိုင်းသစ်ပေါ့နော်သခင်ယေရှုခရစ်တော်ရဲ့တည်ရှိခြင်းရဲ့သခင်ယေရှုခရစ်တော်ရဲ့ဖျားဖြစ်ခြင်းဆိုတဲ့ဟာကိုကျွန်တော်တို့နည်းနည်းပလေ့လာတာဖြစ်တယ်ဆိုတော့အပိုင်းနဲ့မှာတော့ကျွန်တော်တို့ဖျားသခင်ယေရှုခရစ်တော်ကတရားမှတရားဖျားဖြစ်တယ်လို့သခင်ယေရှုခရစ်တော်ကတရားမှတရားလူသားဖြစ်တဲ့အကြောင်းပေါ့နော်ကျွန်တော်တို့ဆက်ပြီးမှလေ့လာမှာဖြစ်ပါတယ်လို့နောက်ထောင်ပေးတဲ့အတွက်ကျေးဇူးတင်နေဖြည့်ရှင်ကောင်းချီးပေးပါစေ။